ဒါက2025စကိုင်းငလင်ကြောင့်ထီးတော်ဆောင်းသွားတဲ့ပကံကနာမည်ကျော်တပ်ပညုဖျားပါတပ်ပညုဖျားကဘာတွေထူးခြားပြီးဘသူကတည်ထားခဲ့တာပါလဲတပညုဖျားဟာပကံမှာညံတော်အမြင့်ဆုံးစေတီဖြစ်တယ်လို့ဒုရဲကြီးရဲ့ဖျားတွေထဲမှာလည်းပါဝင်တယ်ဖျားရှင်လက်ထက်ကဝိသခကျောင်းမကြီးရဲ့ပုပ်ပိုင်ုံကျောင်းတော်ကြီးတဲ့စေတီတည်ရင်ကောင်းမယ်ဆိုပြီးအလောင်းစီသူမင်းကြီးကစိတ်ကြံဖြစ်လို့1144ခုနှစ်မှာတပညုဖျားကိုတည်ခဲ့တာလို့ပညာရှင်တချို့ကဆိုပါတယ်တပညုဖျားအပြင်ပန်းကကြည့်ရင်တော့တစ်ထက်တည်းလို့ထင်ရပေမဲ့တကယ်တမ်းမှာတော့၄ထပ်စအောင်ဖြစ်ပါတယ်စားဆောက်တုံးကအထက်အဆင့်ဆင့်ကိုကျောင်းလေးလေးကားနဲ့တက်ရပါတယ်အောက်ဆုံးနှစ်ထပ်ကတော့တန်ဃာတော်တွေသတင်းသုံးဖို့ဖြစ်ပါတယ်တတိယထပ်ကတော့ပိဋကတိုက်ဖြစ်သုံးပြီးစထုထထပ်မှာတော့ထောက်ပနာထားပါတယ်အပေါ်ဆုံးမှာစေတီတည်ထားတာဖြစ်ပါတယ်ဒါကြောင့်အလောင်းစီသူမင်းကြီးတည်ထားတဲ့ဒီအဆောက်အုံဟာကျောင်းတော်လည်းဖြစ်တယ်လို့စေတီလည်းဖြစ်ပါတယ်အခုဆိုတပညုဖျားရဲ့တက်တန်းကနှစ်ပေါင်း880ကျော်လာခဲ့ပါပြီဒီတက်တန်းအတွင်းငလင်တန်းအနည်းဆုံး2ကြိမ်ခံခဲ့ရပါတယ်2016ပကံငလင်မှာထိခိုက်မှုအတော်များခဲ့ပေမဲ့2025စကိုင်းငလင်မှာတော့ထိခိုက်ပျက်စီးမှုအတော်နည်းပါးခဲ့ပါတယ်ဒီလိုငလင်တန်းကိုကြုံခဲ့ရပေမဲ့လည်းအခုထိထိုင်ရှိနေသေးပါတပညုဖျားကိုရောက်ဖူးကြရဲ့လား